Hi baby family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ9ရက်မနက်ခင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းလေးတွေကတော့ကျွန်တော်အားလုံးသိတဲ့အတိုင်းပဲခုရက်ပိုင်းစစ်ကောင်စီကရေပြင်ထိုးစစ်တွေမလုပ်နိုင်တဲ့အခါမှာလေရင်တွေပဲဘုံလိုက်ခြင်းတွေတွေ့ရတယ်เนาะအဲ့တော့အဓိကအားဖြင့်စစ်ကောင်စီရဲ့အုပ်ချုပ်မှုတွေမရှိတော့တဲ့မြို့တွေပေါ့เนาะသူတို့လက်လွတ်ဆုံးရှုံးပေးလိုက်တဲ့မြို့တွေမှာလိုက်ပြီးတော့ဘုံတွေကျဲပြီးမှပြည်သူလူထုကိုဒုက္ခပေးနေတာတွေ့ရတယ်ပေါ့နော်လာရှုမှာဆိုရင်လေအဲ့ဒီမှာဆိုရင်အာစစ်ကောင်စီကလေရင်နဲ့ဘုံကျဲသွားတာပေါ့နော်ကုန်တင်က၄စီးအိမ်စီးက15စီးစတင်ကြောင်းလူနေအိမ်နဲ့ဟိုတယ်တလုံးထိခိုက်ပျက်စီးသွားတယ်ဆိုတဲ့သတင်းလေးကိုကျွန်တော်တို့တွေ့နေရဖြစ်ပါတယ်အဲ့တော့တော်တော်လေးကိုအခြေအနေဆိုးတာဖြစ်ပါတော့အဲ့တော့ဒီလေချောင်းနဲ့ပတ်သက်ပြီးတော့အာတနေရာတည်းမဟုတ်ဘူးလေမဟုတ်ဘဲနဲ့ပေါ့နော်အာသူဆုံးရှုံးတဲ့နေပြည်တွေအများကြီးကိုပေါ့နော်အာဒီတည့်ရက်မှာ၃လေးမျိုးအဲ့လိုမျိုးတွေလိုက်ပြီးတော့ဘုံကျဲနေတွေ့ရပါတော့အဲ့ရခိုင်မှာဆိုရင်လေတန်တွဲမျိုးကိုစစ်ကောက်စီကဘုံကျဲလို့ကျောင်းဆရာတအူးတည်ဆုံးပြီးတော့၅ဦးထဏ်ရရသွားရဆိုတဲ့သတင်းလည်းကျွန်တော်တို့ကြားနေရတာဖြစ်ပါတယ်အဲ့တော့စစ်ကောက်စီကသူအုပ်ချုပ်လို့မရတဲ့နေပြည်တွေကိုအခုလိုမျိုးပဲအာတပြုတ်တပြုတ်သူဒုက္ခပေးမယ်ဆိုတာကိုအတိအလင်းလဲညင်ညာထားတယ်အဲ့အတွက်သူကသူတို့ကိုယ်တိုင်ကဒီပြောတယ်ပေါ့နော်ပြည်သူတွေတော့မှစစ်သွေးကြွပြည်သူဆိုပြီးသူတို့တုံးတုံးနဲ့တွေ့ရပါတယ်နော်အဲ့တော့စစ်ကောင်စီရဲ့လေရင်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေလုပ်ရင်ကောင်းမလဲဆိုတာကိုအာတိုင်ပင်ဆွေးနွေးထားတဲ့ဆရာလေးမြေကျော်ရဲ့ဗီဒီယိုအတော်လေးကိုကျွန်တော်တွားယူမှကြည့်ကြည့်အောင်နော်စစ်တပ်ရဲ့လေကြောင်းအချမ်းဖတ်မှုကိုအန်တုနိုင်မဲ့နီလန်းများကိုပဲငင်းခုန်ဆွေးနွေးငင်းခုန်ဆွေးနွေးကြစေချင်ပါတယ်ဒီလေကြောင်းအချမ်းဖတ်မှုပတ်သက်ပြီးဒီတပ်ပုံမှုဆိုးရွားလာစရာတွေရှိပါတယ်မင်းအောင်ကနိုင်ငံတော်အဆင့်အချမ်းဖတ်မှုကိုတရားဝင်ဆောင်ရွက်ဖို့ခွင့်ပြုလက်မှတ်ရတာသလားထင်ရလောက်အောင်ကိုအယက်သားပြည်သူတွေကိုပတ်ပတ်ဆက်ဆက်ရုံရုံမာမာလေကြောင်းနဲ့ဘုံကျဲတက်ပြတ်နေမှုတွေဒီကျွလို့နေမှုတွေကိုကျွန်တော်ရဲ့အိန္ဒိယနိုင်ငံတွေအာဆီယံကဘာကြီးဘသူကမှဘာမှမလုပ်နိုင်လောက်အောင်ကိုမဲအောင်လိုက်ရအစွမ်းရှိနေတာလားဒါမှမဟုတ်အကျိုးစီးပွားတွေကြောင့်ပဲတရားဝင်လူတက်ခွင့်ပေးလိုက်တာလားပေးနေတာလားဆိုတာကိုတော့ညီမတမိုင်းမှာမှတ်ကြောက်တင်ထားရမယ့်ကိစ္စတစ်ခုဖြစ်ပါတယ်တရုတ်ကိုကျွန်တော်တို့တရုတ်နိုင်ငံရေးဝန်ကြီးဝန်ရှိလာပြီးမှလေကြောင်းကျမ်းမှုတွေပေါ်ပေါ်တွင်တွင်ဆောင်ရွက်လာတယ်တရုတ်ရဲ့အချံဒီယိုနာကက်ရက်ကနှက်ခမ်းထီအောင်ကျဲချနေပါဒီလိုပဲတစ်ဖက်မှာလည်းတရုတ်နီးလူအိန္ဒိယကကဝေးဦးစည်းချုပ်ပဲပြောမလားစစ်တပ်ထိတ်တန်းတောင်းရင်ရှိလူတယောက်ပါဖက်စစ်တပ်ဘက်ကကျိုးကင်ခေါင်းဆောင်ကြီးတွေဖြစ်တဲ့ဘိုလ်ချုပ်မောက်ပေးနဲ့လာရောက်တွေ့ဆုံသွားပါအိန္ဒိယကလည်းမပြတ်တွေ့ဆုံမှုတွေရှိနေပြီးတော့ကျွန်တော်တို့တိုင်းပြည်ကပြည်သူတွေကိုတတ်ဖို့အတွက်အိန္ဒိယဟာလည်းလက်နက်ခရံနည်းပညာတင်ဖို့ကြောင်းချမှုတွေရှိတယ်ကျွန်တော်တို့အိန္ဒိယချင်းတွေဟာကျွန်တော်တို့အပေါ်မှာရက်ဆက်လုံးပါလူမဆန်လုံးပါကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေရဲ့အသေးနှလုံးမှာကျွန်တော်တို့မှတ်ထားရမှာကမှတ်ထားရမှာကအမှတ်သေးချေရှိကြရမှာကငါတို့တိုင်းပြည်တိုးတက်မှဖြစ်မယ်ဖွံ့ဖြိုးမှဖြစ်မယ်ငါတို့တိုင်းပြည်ညီညွတ်မှဖြစ်မယ်ငါတို့တိုင်းပြည်ချမ်းသာမှဖြစ်မယ်ဒီချင်းတွေဟာကျွန်တော်တို့ဆင်းရဲလို့စစ်တပ်ကတစ်သက်လုံးကုန်သွေးဆုပ်ခံခဲ့ရလို့ဆင်းရဲမွဲ့တွေဆုပ်ပြတ်ပြီးတော့နီးစပ်ရာအိမ်ကြီးချင်းနိုင်ငံတွေရဲ့အနိုင်ကျင့်မှုတိုးတိုးတစ်မျိုးကြက်ကြက်တစ်မျိုးဖိနှိမ်မှုမတိတလို့တိတလို့နဲ့လူတက်ခွင့်ပြူတာမှုကျွန်တော်တို့ကိုကျွန်တော်တို့တိုင်းပြည်ကမြန်မာနိုင်ငံသားတွေကိုလူလို့တော့မတတ်မတ်ဖဲညလွယ်ကပြည့်လိလူရှုနေမှုတွေကိုတော့ကျွန်တော်တို့ဒီတက်နဲ့ကျွန်တော်တို့မြန်မာနိုင်ငံတမိုင်းအဆက်ဆက်မှာဘယ်တော့မှမမေ့ပါဘူးအမတ်သေးကြီးရှိကြပါငါတို့နိုင်ငံလူနိုင်ငံသားများခင်လေတောင်းချက်ဖတ်မှုကြောင့်နှစ်လအတွင်းလူပေါင်း200လောက်တိတ်ဆုံးသွားရပါတယ်200ကျွန်တော်မြင်ရင်အရေးပေါ်အခြေအနေဖြစ်တာတက်ကျွန်တော်တို့ပြည်သူလူထုနှင်းစင်တိတ်ဆုံးသွားမှုတွေဟာပိုရေးပါကဲဒါတော့ဆရာလေးပြောပြီးရွှေဖြစ်ပါနော်အဲ့တော့
အခုချိန်မှာနိုင်ငံတကာလည်းပေါ့နော်ဒီကိစ္စဘလို့မှစပြီးကင်တွေတာမတွေ့ရသေးဘူးပေါ့နော်အဲ့တော့ဒီလေချောင်းနဲ့ပတ်သက်လာရင်တော့ပြည်သူလူထုတော်လကောင်ဒီတော်လိုင်းဖွဲ့တော်လကောင်ပေါ့နော်ဒီလော့စင်မှာသူတို့ထုတ်ပြန်တဲ့အချက်လက်လေးတွေပဲကာကွယ်နေရဖြစ်ပါတယ်နော်ဘေးဘန်ကာချင်းတွေတူးတာလိုမျိုးနော်ဘုံကိုချင်းတွေတူးတာလိုမျိုးနေပေါ့နော်ဒါမျိုးနဲ့ဖြည့်ရှင်းနေရဖြစ်ပါတယ်ဒါပေမဲ့လည်းဒီလေရင်နဲ့ပတ်သက်လာရင်ဒီလိုမျိုးပုံကိုမနေရရှောင်ဘယ်မဟုတ်ပဲနေပေါ့နော်ဘလို့တံပြန်တိုက်ခိုက်မလဲဆိုတဲ့ဟာမျိုးတွေလည်းအမြန်ဆုံးဖြေပေါ်တင့်နေပါလိမ့်နော်အဲ့တော့တစ်ဖက်ရက်ကွက်မှာတော့ဒီဘုံကျဲမှုတွေဟာသူတို့တွေကဒီထုံးစံတိုင်းပဲပေါ့နော်တော်လိုင်းရေးဒီရဲဘော်တွေရှိတဲ့နေရာကိုကျဲတာပါသူတို့ကျဲတဲ့ဟာတွေကဒီပြည်သူတွေမထိပါဘူးဆိုတာပြောနေကြပါပေါ့နော်အခုလဲဇော်ဘိုးဟင်းကဘလို့မျိုးပြောင်းလဲပြောင်းစားလုပ်တာတစ်ချက်တော့ကြည့်အောင်ဟိုလာရှုပေါ့နော်ရမခါကတော့မနေ့ကတော့ဘုံကျက်တာတနိုင်ငံလုံးလည်းတည်ပြီးပြီပေါ့နော်တည်ပြီးပြီတည်ပြီးတဲ့အတိုင်းအတာတစ်ခုမှာကျွန်တော်အမြဲတမ်းပြောနေတာကလာရှိုးမသွားနဲ့ဟုတ်နော်ဒီရပိုင်းတွေအတွင်းဆိုရင်ကိုဆိုးလိုက်မယ်နော်ဒီရပိုင်းတွေအခုမနေ့ပြန်ဆိုရင်ကိုရက်ဖြစ်ပြီပေါ့နော်အဲ့ဒီဒီကိုလာပိုင်းတွေမှာပေါ့နော်ဟိုဒီကကြမှာအခုလိုပေါ့ကလေးရုပ်ကလေးတွေအဲကလေးတွေရဲ့ပုံလေးတွေမကြီးလေးတွေဆိုရင်ခဏလေးတွေကင်ပြီးလင်းရင်လာရင်ပြစ်ဖို့လိုပါတော့နဲ့မျက်ရည်မချူနဲ့နော်စစ်ပွဲတစ်ပွဲမှာကဲသူတို့ဘက်မှာတော့အဲ့လိုပေါ့နော်အဲ့ဒါမျက်ရည်ချူချင်တယ်ဒါမျက်ရည်ချူတာမဟုတ်ဘူးနော်ဒါတကယ်ဖြစ်မှန်းနေသူကသူ့မိသားစုမထီသေးလို့သူကဒီလိုပြောနေတာပေါ့နော်အောက်မှာခံရတဲ့မိသားစုတွေဆိုရင်အားလုံးလည်းမြင်ဘူးပါတယ်နော်မနေ့ကဆိုရင်လင်းရင်ပုံချေးတဲ့အခါမှာမိသားစုတွေအားလုံးတုံလို့ကြောက်ရွံ့ပြီးတော့အော်နေရတာပေါ့နော်ဒါမျိုးအခြေအနေတွေပေါ့နော်ဘာကမတင်အချင်းနဲ့စင်မှာမတရားဘူးဆိုတာမရှိဘူးเนาะအဲ့တော့ဖာမကြံနဲ့ကဲเนาะသူတို့ကလေရင်လေးနဲ့ဘုံကျင်းနိုင်တာကိုတော်တော်လေးအောင်ဝဲခံနေတာတွေ့ရမှာเนาะသူတို့လေရင်ဘုံကျင်းတဲ့နေရာကြီးအားလုံးကတော်လိုင်းတစ်ဖက်ကြီးထိတာမဟုတ်ဘူးအဲ့ဒါကိုအခုချိန်ဒီခေါင်းထဲမှာမရှိသေးဘူးเนาะတကယ်တော့တော်လိုင်းအခုဆိုပိုးဆိုးသွားပြီပေါ့เนาะဒီပြည်သူတွေကိုထိနေတာမှာအဲ့ဒီပြည်သူကစစ်သွေးချပြည်သူဆိုပြီးခေါင်းစင်တက်ပြီးမှာပေါ့เนาะတော်တော်လေးကိုဝေဖန်နေတာတွေ့ရပါတယ်เนาะဖာမကြံနဲ့မင်းတို့စုကြည်သမိန်ခြုံနဲ့သာသမီတစ်တိုက်ကအမြဲတမ်းဖာဆန်နေဖာချင်းဖာချင်းအဲဒါရက်ပေါင်900လောက်တော့ဒီလိုသတိတွေချင်းချင်းပေးနေတယ်ဆိုတာအကြောင်းပဲမဟုတ်ဘူးခင်ဗျားတို့အတိတ်စိမ့်ပေးနေတာခင်ဗျားတို့ရှမ်းမြောက်ကိုအတော်အသင့်ရှောင်မှာเนาะပြီးခင်ဗျားတို့ဒီရင်းစုနဲ့သေးလိုက်မယ်เนาะကျွန်တော်အဲ့တော့ပဲပြောချင်တယ်เนาะဒီပွဲကဒီတိုင်းတော့ရက်မသွားဘူးเนาะနောက်တစ်ခုကဒီနေ့ကြောင်မဲရနေပြီးတော့မှကြောင်မဲရနေပြီးတော့မှနောင်ချိုအခုတောင်းခမ်းပေါ့နော်တောင်းခမ်းပေါ့နာမည်ကြီးနေတာတောင်းခမ်းပဲပြောမယ်ပေါ့အဲ့ဒီမှာ3 5လေးတိုင်ရင်ကတော့နေ့စဉ်ထိတွေ့မှုရှိတယ်ထိတွေ့မှုရှိတယ်တောင်းခမ်း900နှစ်ကတော့အေးစစ်စစ်ပဲဒါကကျွန်တော်တို့ကမဟာဗျူဟာမြောက်တဲ့900နှစ်တက်ပေါ့နော်တောင်းခမ်းကတော့တောင်းဒီ3 5လေးကိုတိုက်လိုက်လို့ရှိရင်3 5လေးကိုအပြင်းထန်တိုက်လိုက်မယ်ဒီနေ့ကြောင်မဲရနေပြီးတော့မှအင်အား200နဲ့300ကျောင်းထက်တက်သွားတယ်နော်ဖူဝီကားတစည်းပေါ်မှာမိကိုရောင်တို့ကအမဲရောင်တို့ပေါ်မှာလူအယောက်20ကိုနှစ်စီးနှစ်စီးတနာရီတနာရီနဲ့ကြောင်မဲရနေပြီးတော့နောင်ချိုကိုတက်လာတယ်အနောင်ချိုဆင်းလာတယ်ပေါ့နော်ဆင်းလာတယ်တက်မှာတော့တောင်ခမ်းဘက်ကိုတက်မှာအဓိကကဒီည354ပါတီတက်မှာ95ဖိုက်တီမှာတက်မတော်သားတွေအားလုံးဖိုက်တီမှာနော်354ကိုရသွားရင်သူတို့ကဒီ900နှစ်တို့တောင်ခမ်းတို့အားလုံးကိုစစ်ကူလာမဲ့လမ်းကြောင်းရေခါပါညာပေါ့အကုန်လုံးပေါ့ဗျာစစ်ဘက်ဆိုင်ရာနဲ့ပတ်သက်ပြီးတဲ့လမ်းကြောင်းတွေသူတို့ကဖြတ်တောက်လို့ရတဲ့အတွက်ဒီနေ့ညမှာ354ကိုတိုက်လိုက်တယ်ကဲဒါတော့ဇော်ဝဲပြီလို့ဖြစ်ပါနော်အဲ့တော့ဒေါ်လိုက်တက်ဖွဲ့တယ်လည်းဒီပြင်ဦးလင်ဘက်ကိုတိုက်ခတ်သိမ့်ပိုက်နိုင်ဖို့နော်ဒီတောင်ခန်းကိုတော့တိုက်ခတ်တယ်လို့ပြောရပါနော်အာပထမတော့ရပြီလို့သတင်းကြားတယ်ပေါ့နော်ဒါပေမဲ့လည်းစစ်ကောင်စီပြန်ပြီးတော့ဖိနေတဲ့အနေအထားမှာရှိပါတယ်နော်ကဲမော်ရှီလီဂျီတက်စကန်ကြာနေပတ်သက်ပြီးတော့ဗောနော်အာကျွန်တော်တို့ဒီတော်လိုင်းဘက်မှာတော့ AAA မှာလည်းတရားဝင်ထုတ်ပြန်ထားပြီဗောနော်မော်ရှီလီဂျီတက်စကန်ကမှာရှိတဲ့စစ်သားတွေအကုန်ဆုတ်ခေါ်ထွက်ပြေးသွားပြီဗောနော်အဲ့ဒါကိုစစ်တပ်ဖက် lobby တွေကတော့မကြသေးပါဘူး AC ပါအဲ့လိုမျိုးဗောနော် AC ပါဆိုရင်သူတို့ပြောနေကြတယ်ဗောနော်အဲ့ဒါပေါ်မှာဒီဘောမပူတွက်ဘလူပြပြဖတ်ဆိုတာတခြားတော့နောက်ကြည့်အောင်နော်ဒါအရှိရေကူလာနောက်20လေးဖြစ်ပါတယ်ပြမဆုံးတန်အတွဲမော်ရှီလီဂျီတက်ကြာသွားပါပြီAA ကကြွကြော်ထားတယ်ကျင်ညာတက်ထုတ်တယ်ဒီဖက်မီတာတွေမှာရေးတာဖော်ပြရတယ်တန်တွဲမောင်ရွှေလေးရေးတက်ဖို့ AA ကတက်ခိုက်သိမ့်မယ်လိုက်ပြီသို့တော့ကျွန်တော်တို့တက်မတော်ဘက်မှာတော့ပုံလုံးတော့တက်လာပြီနော်ထားထားတဲ့အတွက်ဘာတစ်ခုမှကျွန်တော်တို့မသိရပါဘူးအာတက်မတော်တဲ့နေ့တိုက်ပွဲတဲ့နေ့စစ်တဲ့နေ့ကိုဖော်ပြလေးရှိတဲ့အာတဲ့အရင်မြစ်တွေအာနိုင်ချေပြချေဘောချစ်တွေမှာတော့
မောင်ရှင်လေးရေတက်ကကြတာမဟုတ်ပါဘူးဟားပေးလိုက်တာပါမဟာဗျူဟာယနောက်ဆုံးပေးလိုက်တာပါဘာအွက်လေးစောင့်ရမ်းလာပါတယ်ခင်ဗျာလို့ပြောနေကြပါတယ်တေချာတာတို့ကတော့နောက်ဆွဲတဲ့အနေနဲ့ဘွားမှာကျုံးနေကြမှာစမ်းပါမြင့်တက်နေပြီကိုသေးလုံးနေမြင့်တက်တယ်ထမင်းနေငတ်နေပြီဒီမှာတိုက်ပွဲမှာဒဏ်ရာတဲ့လူတွေကိုကုသစရာစေဝါမရှိရတဲ့စေဝါတွေပြက်လက်နေပါတယ်ဆိုပြီးငုံကြီးတန်တွေကိုတက်ခါလေးကြားရပါတယ်ဆိုလိုချင်တာကရခိုင်မှာကအခုကြည့်မယ်ဆိုလို့ရှိရင်ကျမတို့အမ်းမရှိမဲအမ်းကတိုင်းစစ်ထဏာကျုံးရှိတဲ့အတွက်အမ်းမဆိုလို့ရှိရင်ကျမတို့နာပါခါရှိမယ်အမ်းမျိုးရှိမယ်မြို့တော်စစ်တွေရှိမယ်ကြောက်ဖြူဆိုလို့ရှိရင်စီမံကိန်းကြောက်ဖြူမလေးကျောင်းရှိမယ်အဲနောက်ထပ်တောင်ကိုတောင်ကိုဆိုကျမတို့ပြည်ပေါ့နော်ဗရာအိုချေပင်တောင်ကိုစတဲ့မြို့လင်းကားမြို့ကလွဲလို့ရှိရင်ကျန်တဲ့မြို့အားလုံးကြီးပါရခိုင်တပင်းနယ်လုံးကြီးပါဟာအေးလက်ကိုကြသည်ဆိုတဲ့သဘောဖြစ်တယ်ဆိုတော့ကြက်တွေကိုချင်းနဲ့ထည့်ပြီးတော့ခြံကတ်ထားမယ်အစာမကျွေးရေမတိုက်ဖယ်နဲ့ထားလို့ရှိရင်အထဲထဲမှာဟင်းသားတွေပျက်စီးရပျက်စီးတောင်းကြုံလို့ကြက်တွေလည်းအချင်းချင်းချင်းထဲမှာထည့်ပြီးအငတ်ထားမယ်ဆိုရင်ဇက်တူသားစားမယ်အနေအထားမျိုးရှိပါတယ်။ဆိုလိုချင်တာကတော့နော်ဒီရခိုင်ပြည်မှာအေးအသိပိုက်တယ်ဆိုရင်မြို့တွေအကုန်လုံးကိုနော်စေဝတင်တဲ့ခွင့်အာစားသုံးကုန်တင်တဲ့ခွင့်စားတာတွေအကုန်လုံးကိုဖျက်လေးဖျက်နေစနစ်တကျသိပ်ဆိုးလိုက်မယ်ဆိုလို့ရှိရင်အထဲထဲမှာဘလို့ဖြစ်မလဲဆိုတာကျမတို့စိတ်ဝင်စားစားနဲ့ပဲဆက်လက်ဆောင်ကြည့်ရမှာဖြစ်ပါတယ်။နောက်ကဖြစ်ကြီးနိုင်ငံရေးမှာသူ့ဘက်ကိုယ့်ဘက်ကွဲတာကိုလက်ခံပေးလို့ရပါမယ်။ကိုယ်လူတို့ဘက်သားဖျဲသီးတွေညာတာပိတ်ယုံဖို့ခံပါတယ်။လက်ရှိကျမတို့နိုင်ငံမှာနိုင်ငံတော်ဆင့်လက်ရှိနာဆာကအိမ်ဆောင်အစိုးရဖွဲ့တဲ့မှာလက်ရှိကျမတို့နာဆာကအစိုးရရဲ့စီမံအုပ်ချုပ်မှုရန်တရားထဲမှာနိုင်ငံတော်အဆင့်ဖျဲသီးကြီးရှိနေပါတယ်။နိုင်ငံတော်ဆင့်ဖျဲသီးရှိလို့ပဲလက်ရှိလက်ချုပ်ကလိုင်းကော်သွားတဲ့ခီးစဉ်။ဟောလိုင်းကော်ဆိုရင်ကျမအမှတ်မမှားဘူးဆိုရင်လိုင်းကော်မှာဒါကစားရှိနော်။တောင်ကြီးကိုသွားတယ်တောင်ကြီးဆိုလို့ရှိရင်အရှိပိုင်းတိုင်းစစ်တမ်းတာကျိုးရှိရရပါခအဲ့ဒီခီးစဉ်တွေမှာလီယိုဝမ်မှတ်တမ်းတွေပေါက်လာပါတယ်တက်ချုပ်ခီးစဉ်နိုင်ငံတော်ဆင့်စစ်စင်ရေးတွေဆွေးနွေးတဲ့အခါမှာအစည်းအဝေးမှတ်တမ်းပုံကိုလီယိုဝမ်ဓာတ်ပုံတွေထွက်လာတယ်အားလုံးသိပြီးဖြစ်ပါလိမ့်မယ်အဲ့ဒီမှာရန်နိုင်မင်းစစ်စင်ရေးဆိုပြီးတော့နောက်မှာစစ်စင်ရေးအမည်နဲ့ထွက်လာတယ်ဆိုလိုချင်တာကနိုင်ငံတော်အဆင့်ထဲမှာဖျဲသီးရှိနေတယ်ဆိုတဲ့သဘောသာဖြစ်ပါတယ်ဒီလိုအယောင်ဆောင်တွေကဒေါ်စုကြည်စိုးကလက်ထက်မှာနိုင်ငံသားကြံပေးဆိုပြီးတော့နိုင်ငံသားသားတရှိုးတွေကိုကျမတို့နိုင်ငံတော်အတွင်းစီတွေကိုကျမတို့နိုင်ငံတော်အဆင့်ကျမတို့နိုင်ငံတော်ထိတ်တန့်လှုပ်ဝှက်ချက်တွေပေါက်ကြအောင်နိုင်ငံသားတွေခေါ်ပြီးငားရမ်းခဲ့တယ်။ငားပြီးတော့ကျမတို့နိုင်ငံနဲ့ပေါက်ခဲ့ရနော်။နိုင်ငံတော်အရင်းမြစ်တွေအားလုံးနေပါကိုသူတို့ကလည်းသူဖွဲ့ထားတဲ့အဖွဲ့လူအယောက်20မပြည့်ဘူး။သို့တော့အဲ့ဒီအဖွဲ့ကဘာထုတ်ပြန်လဲဆိုတော့ကြားပြည်နယ်မှာစစ်တပ်ကလေကြောင်းကနေဘုံကျဲနေတဲ့အတွက်မြန်မာစစ်တပ်ကိုစစ်ရာဇဝမှုနဲ့နော်အာဆီယံတို့ဥရောပသမဂ္ဂတို့ကဘာကူလာသမဂ္ဂတို့ကမြန်မာစစ်တပ်ကိုအရေးယူပြီးပါကျွန်တော်တို့တောင်းဆိုပါတယ်ကျွန်တော်တို့အတနာခံပါတယ်မြန်မာစစ်တပ်ကိုလေးရင်လေးမနိုင်အောင်ပါနဲ့မြန်မာစစ်တပ်ကိုလေးရင်စီမရောက်ပါနဲ့မြန်မာစစ်တပ်ကိုလက်နက်တွေမရောက်ပါခဲ့ဒါတော့ဘုဒ္ဓရဲ့ပြည်ပြဖြစ်ပါနော်အာသူပြောတဲ့အတိုင်းပဲမော်ရှယ်လီဒက်စကကြပါ့ပေါ့နော်အဲ့တော့စစ်တပ်ကလော်ဘီတွေကထုံးစံတိုင်းပေါ့နော်ဟာပြီးတာတွေခွာပြီးတာတွေတပတ်လိမ့်နေတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ကျွန်တော်မင်းပြောထားတဲ့သတင်းလေးလည်းတစ်ချက်ကြည့်ကြအောင်နော်ပွဲဖြစ်ပွားခြင်းမရှိပဲနောက်တစ်ခုကဗာလေ MND တိတ်ပိုက်ထားထိတ်ချုပ်ထားတော့ဘုံကျဲတဲ့ကိစ္စပေါ့နော်မြို့ဖြစ်ပါတယ် MND ဆိုတာနိုင်ငံတော်ကအကြမ်းဖက်အဖွဲ့အစည်းပါလို့ကြီးညာထားပြီးသွားပြီအဲ့တော့အကြမ်းဖက်အဖွဲ့အစည်းတွေလက်နက်ကင်ပြီးတိတ်ပိုက်ထားတဲ့မြို့ကိုသူတို့တိတ်ပိုက်ပြီးသွားရင်ပြန်မတိုက်ရတော့ပါဘူးလို့ဘယ်စစ်ဥပဒေမှာရေးထားတာရှိတယ်ရှိသလားအဲ့တော့ကြားဘူးလားတိုက်တဲ့စစ်ဥပဒေထုတ်ပြန်တဘုံအကြမ်းဖက်သမားတိတ်ထားတဲ့မြို့ကိုစစ်တပ်ကပြန်တိုက်မယူရပါဘူးလို့ဘယ်စာအုပ်မှာရေးထားတာရှိလဲဘယ်စာအုပ်မှာရေးမထားဘူးဘယ်စစ်ဥပဒေမှာမှရှိရှိကဘာမှရှိအမည်သိစစ်ဥပဒေမှာမရှိဘူးအေးဒါဟာမြန်မာနိုင်ငံနိုင်ငံပိုင်တဲ့နယ်နိမိတ်ဖြစ်တယ်ဒီပိုင်တဲ့နယ်နိမိတ်ကိုတပုံအကြမ်းဖက်သမားတွေကဝယ်စည်းထားတဲ့အခါတပ်ကပြန်ချေမှုတိုက်ခိုက်ခွင့်ရရှင်းရှင်းလေးပဲဥပဒေကြောင်းအရာရော International Rules Your Law တွေရောရှိတယ်တိုက်တဲ့အခါမှာနော်တိုက်တဲ့အခါမှာနော်6လုံးပြူးလေးနဲ့ပဲဒိုင်းနဲ့တိုက်ရမယ်လို့စီကံမှာချမှတ်တာရှိတယ်လေရှိလေပြမရှိတာချုပ်ပြမှာပေါ့ဗျာခင်ဗျားကလည်းရှိကိုရှိတယ်ကိုချုပ်ပြမှာပေါ့ဘာဖြစ်တော့လေရင်တွေဝဲထားပြီးတော့ဗာလဲဟိုဒီလေရင်တွေကစားကြရဲလို့ကစားဖို့လှည့်ကြည့်အလှကြည့်နေရမှာကဲသူတို့ကတော့ PD3 ပေါ်မှာအဆုံးစုံကြီးရက်ဆက်ဖို့လုပ်မယ်ဆိုတာတကယ်ပဲသူစကားပြောတာကိုတခြားနားထောင်ကြည့်တိတာနော်လေရင်ဝဲထားပြီးတော့လေရင်တွေဝဲထားပြီးလေရင်နဲ့မပြဖက်နဲ့ဗာကျွန်တော်က6လုံးပြူးလေးနဲ့ဒိုင်အဲ့လိုလို့ပြနေရမှာလေရင်ဝဲထားတာလေလေရင်ရှိတယ်လေလေရင်ရှိတယ်တတ်မလို့လေရင်နဲ့မပြလို့တတ်ပါလေလေရင်ကဟိုကတန်ခါတန်ခါနဲ့တန်ခါဆက်ဖြစ်တဲ့ခါကျမှတုံးခါလာတယ်နော်အခုကပြည်သူချင်းချင်းလေအခုဒီလာရှုမျိုးတွေမှာကြံခဲ့တဲ့ပြည်သူတွေဆိုရင်အကုန်လုံး MND ရဲ့လူတွေမဟုတ်ဘူးလေနော်မြို့မှာနေတဲ့ပြည်သူတွေလည်းပါတယ်နော်ဒါမျိုးတွေသူအကြမ်းဖက်တယ်နော်ပါနေပြန်6လုံးပြည်နဲ့ဒါအဲ့လိုပြည်ရမယ်ဘယ်စစ်စည်းကမှာဗျာ
ရေးထားတာရှိတယ်။ငါတို့အချမ်းဖက်သမားတွေဘွဲ့တဘုံတွေကျွန်တော်တို့သိမ့်ပိုက်ထားတဲ့မြို့ကိုသူတို့ပြန်လာတိုက်မယ်ဆိုရင်ကျူတင်ကျင်ညာရမယ်။၆လုံးပြူလေးတွေနဲ့ပဲတိုက်ရမယ်။အဲ့လိုကြီးညာထားလား။ရှိလား။ပြီးပြီးသွားတဲ့အခါမှာအပြစ်ခံရတဲ့နေရာတွေကိုပြည်သူတွေကထွက်လာပြီးတော့ကြည်ကြတယ်။ကဲကြည်ဦး။အုံနေချင်းနဲ့ထွက်ကြည့်တယ်။ဓာတ်ပုံတွေမှာတွားကြည့်လိုက်သူတို့ဓာတ်ပုံတွေထားတာ။အုံနေချင်းနဲ့ထွက်ကြည့်တယ်။တမ်းမတော်ကသာအရက်သားပြည်သူလူထုကိုပြစ်မှတ်ထားခြင်းပါလေဆိုအဲ့ဒီအုံနေချင်းနဲ့လာကြည့်နေတဲ့ပြည်သူအုပ်ကြီးကိုနောက်တစ်ခေါက်ပြန်ပြစ်လို့မရဘူး။တမတော်မပြစ်ခဲ့ဘူးတမတော်မပြစ်ခဲ့ဘူးအဲ့တော့တမတော်ကအပါလဲဆိုတော့သူဒီအရာသားပြည်သူလူပြစ်မှာမထားဘူးဒါပေမဲ့တဘုံအကြံဖက်သမားကိုတော့တစ်ချက်မှမထားဘူးအသားသာတော့မကြအောင်ပြစ်မယ်ဆိုတော့ပြင်ထားပါလားဒါကြောင့်သူ့တာဆိုတော့ဒီနေရာမှာကျွန်တော်ကထခါထက်က message ပေးနေတယ်၃-၄ရက်ရှိပြီဘာလဲဆိုတော့ခမရတို့ရဲ့နေထိုင်ရာဒီလက်နက်ကင်တဘုံလေးအုပ်ချုပ်တိမ့်ပိုက်အုပ်ချုပ်ထားတဲ့နေမြေဒီမှာမတက်တာလို့ပြန်နေရတဲ့ဖြစ်တမတော်ကတဘုံလေးအိပ်ပြညာလေးပေးတော့မယ်ပြောရရင်ဗျာတက်မတော်ကဗာလဲဆိုတော့အခုဗာလဲဆိုတော့ဟိုဘုံကန်ဆမ်းမဲတွေပြီးနေတာဒါလေချောင်းတိုက်ခိုက်မှုကန်ဆမ်းမဲတွေပြီးနေပြီမနေ့ကညအထိ TNL ဘက်ကိုပြစ်တယ်မနေ့ကဒီ TNL ပြစ်တယ်ဟိုနေ့ကဟိုဗာလဲ TNL ရှိတဲ့နေရာလေးလည်းပြစ်တယ်နောက်ဟိုဘက်အညာဒေသလည်းပြစ်တယ်အခုကရားဘက်ကိုလည်းသွားပြစ်တယ်အခုကဗာလဲဆိုတော့အခု MND ရှိတဲ့နေရာပြစ်တယ်တကောင်ကျော်ရင်အဲ့ MND TNL အေအုပ်စုတွေပေါ်မှာညတိုင်းဒီပါအိပ်ပြညာတွေပြီးနေပြီဆိုတော့သိကြတယ်ဗျာနော်နောက်တစ်ခုကမြင်းကြံဘက်ဒါကတော့ကျွန်မပြည်လူဖြစ်ပါเนาะအဲ့တော့သူတို့ကတော့ဒီလင်းရင်နဲ့ဘုံချင်းမဲ့ကိစ္စတွေဆက်ပြီးတော့လုပ်အောင်မယ်ဆိုတာတွေ့ရတယ်ပေါ့เนาะအဲ့တော့တော်လိုက်တဖွဲ့တွေနေနေလဲဒီလင်းကိစ္စတော့အများဆုံးစဉ်းစားတဲ့တဲ့အခြေအနေမှာရှိနေပါပြီเนาะဟုတ်ပြီကျွန်တော်တို့ line ပေါ်မှာဂရက်ထအနေနဲ့ဒီအုတ်ကပေးပေါ့နဲ့ပတ်သက်ပြီးတော့เนาะအာကျွန်တော်လိုက်ပြီးတော့ဒီပုတ်တင်ထားခဲ့ပေါ့เนาะဒီနေ့မှာတော့တော်လိုင်းရေးဒီထောက်ဖို့တယောက်ဖြစ်တဲ့ကိုစီရပေါ့เนาะဘယ်လိုမျိုးပြောထားလဲဆိုတော့ချက်ချက်တော့ကြည့်ကြည့်အောင်เนาะဆရာတော့ကိုလည်းမဆန်ဘူးဆိုပြီးတော့မပြောပဲနေနေတာဘာလို့ဆိုတော့ဒါပေမဲ့ဒီအောက်ကမင်းမောင်ဆိုတော့ကောင်ကသူကနိုင်ငံသားမှနေတာအမြင်ကျေမလားလို့အမြင်မကျေတဲ့အပြင်စအိုကျေတာပဲဖတ်တင်တဲ့ကောင်မျိုးသိလားအဲ့တော့သူကသူပထမလေးကကြည့်ရတယ်ဟောကိုယ့်နိုင်ငံတိုင်းပြည့်နေတဲ့အချိန်မှာအောက်ကမင်းမောင်တို့လိုက်ွှင့်ပြတယ်ဘယ်ကြော်စည်းသင်းမောင်းမှာဘယ်လိုလုပ်ပြတယ်တွေ့နေတယ်ဒါပေမဲ့ကျွန်တော်တို့တွေမပြောပါဘူးဘာလို့ဆိုတော့ဒီတော်လှန်ရေးမှာ၃နေရာပဲရှိနံပါတ်၁တော်လှန်နိုင်တဲ့နေရာပါဝင်နံပါတ်၂မပါဝင်နိုင်ဘူးလားကိုယ်တည်းမဆိုင်လို့ပြီးထွက်နေနော်နံပါတ်၃ကိုနဲ့မဆိုင်တယ်လို့လည်းဘေးမထွက်နေဘူးတော်လည်းမတော်နိုင်ဘူးဆိုရန်သူဘက်ကရက်တည်မှာပြက်ပြက်တန်းတန်းရန်သူဘက်ကရက်တည်တယ်နော်အဲ့တော့အလဲမလိုလိုခိုးလိုလိုဒီလိုလိုမှုလိုလိုဒီလိုလိုလှုပ်တဲ့ဟာမျိုးတွေကတော်နိုင်ရေးအတွက်ကိုတော်ကိုစိတ်ပြတ်မှုကောင်းတယ်အခုပန်ဆယ်လိုလည်းဖြစ်တယ်ပန်ဆယ်လိုလည်းကျွန်တော်တိတယ်မသိဘူးခင်လည်းမခင်ဘူးနော်ကိုဗစ်ကာလမှာ ARV တိုင်းအတွက်ပန်ဆယ်လိုကူညီဘူးတာတစ်ခုပဲရှိတယ်သူလည်းကျွန်တော်ဆက်ဆက်မှုဆိုရင်ဒါအခုမှကြုံလို့ပြောပြတာပဲဒီကောင်မလေးနဲ့ကျွန်တော်တိတယ်မသိဘူးကျွန်တော်ထိုင်တဲ့တက်နေတယ်အဲ့တော့သူအခုပြောရတဲ့ဇကားတွေဒီတခုမှဘောင်မွေပန်ဆယ်လိုပြောရတယ်နိုင်ငံသားမှအိမ်ဝယ်တယ်ဆိုတာထူးဆန်းတဲ့အရာမဟုတ်ကားဝယ်တယ်ဆိုတာထူးဆန်းတဲ့အရာမဟုတ်လေတောင်းလို့ရတယ်တောင်းတယ်ဆိုတာဟိုပတ်စံအခုဆိုကားတစ်စီးတဘောဗျာ6တိန်းနဲ့ဝယ်မယ်ပတ်စံ5000တိန်းပြည်ပြီတလား1000တိန်းမှဆိုတဲ့ဟာမျိုးဝယ်လို့ရတယ်ထိုင်းမှတော့မှာဒါထူးဆန်းတဲ့အရာမဟုတ်เนาะအဲ့တော့ပြောမယ်ဆိုလို့ရှိရင်လေတိတိကျကျနဲ့ပြောပါပန်ဆယ်လိုဘယ်နေရာမှာကိုကျိုးရှာထားတယ်เออไอ้ตัวนี้ติติจัจๆทุบเนี่ยมีถ้าจังหมดโตပြောတာဆိုတော့อลีใบကိုပြနိုင်ပါပြောပါလက်ရှိတော်လိုင်းရင်းမှာဖြက်စည်းနေတာအချင်းချင်းလဲဖြက်စည်းတယ်နောက်တစ်ခုပိုင်းကျွန်တော်အယွန်ဆုံးအရာကမတိကိုယ့်ကိုပြည်သူပါဆိုတဲ့ပုံစံမျိုးနဲ့တော်လိုင်းရင်းလုံနေတဲ့သူတွေကိုတိုက်ခိုက်တာကျွန်တော်အယွန်ဆုံးပဲအဲ့ဒါအဲ့ဒါအရန်ကြောက်ဖို့ကောင်းတဲ့လူမျိုးကိုလုံနိုင်တာမလုံနိုင်ဘူးဒါဆိုရင်ဘေးမှာထိုင်တယ်လုံနေတဲ့လူကိုမနှောက်ရှက်နဲ့အဲ့လိုပြောရင်မင်းတို့ကကာတယ်ပြောမယ်မကာဘူးအချက်လက်ရှိတာပန်ဆယ်လိုမဟုတ်ဘူးကျွန်တော်ကိုယ်တိုင်ပြည်သူမယ်ကိုအလွဲတုံးစားလုပ်နေဖော်ထုတ်ကြအချက်နဲ့အလက်နဲ့ဖော်ထုတ်ပါမရှိဘူးမဟုတ်ဘူးရှိတယ်ဒီတော်လိုင်းရင်းမှာကိုကျိုးရှာနေတဲ့လူရှိတယ်ဒါပေမဲ့အဲ့လိုမျိုးပါဇက်တရမ်းနဲ့အစ်စ်မှာပဲတက်မလာဘူးပေါ့နော်တကယ်ဖြစ်စေချင်တာပြက်ပြက်တာတာတိတိကျကျဖော်ထုတ်ပါမဖော်ထုတ်နိုင်ရင်အဲ့လိုမျိုးယုံထင်ကြောင်ထင်ပြည်သူတွေစိတ်သက်ကြမယ့်အရာမျိုးကိုတိုင်လည်းဘယ်နေရာမှမလုပ်ဘူးနော်ကိုတိုင်ကတိုင်းပြည်နဲ့ပြည်သူအကျိုးဘယ်နေရာမှာစောက်တုံးမပြုတ်ဘူးပြီးလို့ရှိရင်လုံနေတဲ့လူတွေကိုဘေးထိုင်ပူပြောလေးဖန်တန်းစီတအားယူဖို့ကောင်းတယ်အဲ့လိုလူတန်းစားမျိုးကတက်တက်ရှိတယ်ဟုတ်တယ်နော်ခုချိန်မှာတော့ဒါမျိုးတွေပေါ့နော်ဝေဖန်တာတွေရှော့ပြီးမှပဲလုံအောင်ဟာတွေပဲစဉ်းစားတဲ့အချိန်ဖြစ်ပါတယ်နော်ခုလိုမျိုးတို့ဥက္ကာမင်းမောင်လိုမျိုးအခြေအနေတွေကတော့ဒါအဆင်မပြေပေါ့နော်တော်လိုင်းကိုထိုးခွေးအဆင်မှာရှိပါတယ်နော်အဲ့တော့ဥက္ကာမင်းမောင်တက်တာဆန့်ကြရမယ်နော်သူကသူတနိုင်ငံလုံးတစ်ပါလုံးပတ်ပြီးတော့ဖင်လျှောက်ခံတယ်သာတုံကြောင့်ကျွန်တော်မပြောဘူးပြောခဲ့ဘူးဟိုမှာဒီမှာပေချင်ပြက်စည်းနေတယ်အဲ့တော့လက်ရှိနိုင်ငံရဲ့အခြေအနေကဘာဘယ်သူပဲအုပ်ချုပ်ဟိုလွင့်ပြီးရောဟုတ်လား
အဲ့လောက်ပဲမင်းတို့အုံနောက်ကတင်းတိမ်လုံးညဒီစစ်ကြအာဏာရှင်စနစ်အမြင့်မပြတ်တရွေ့ဒီနိုင်ငံပြည်သူတွေဘယ်တော့မှလွတ်လပ်မှာမဟုတ်ဘူးဆိုတဲ့အတိလေးတော့မင်းရဲ့အုံနောက်ကတီးဖို့ကောင်းတယ်လေအဲ့တော့မင်းကအမြင့်ကျယ်တာမဟုတ်ဘဲနဲ့စိုးကျယ်တဲ့ကောင်ဆိုတာအဲ့ဒါကိုပြောတာပေါ့ဟုတ်တယ်မလားနော်နိုင်ငံသားမှနေတဲ့လူတွေအမြင့်ကျယ်တဲ့လူတွေပဲများတယ်သူများနိုင်ငံနေနော်စနစ်တွေကိုယ်နိုင်ငံစနစ်တွေသူများနိုင်ငံအုပ်ချုပ်သူလူထမ်းသားနဲ့ပြည်သူနဲ့ဂျားကနော်ပေါင်းကူးမှုကဘလို့ပုံစံရှိတယ်ကိုယ်နိုင်ငံတို့မရဘူးအဲ့ဒါပညာမဲ့ဗျမ်းမတာတွေစကားအာဒီကောင်ဘာမှအလုပ်မရှိပဲအိမ်ဝဲတဲ့အဲ့အိမ်ဝဲနဲ့ငွေဘယ်ရလာလေ့လာပေးတိကျအောင်လေ့လာပေးပါမင်းနောက်ကပြည်သူတွေမပိုင်ကြိုက်တယ်လို့ပြောအေးဒါပေမဲ့တူဒီမြန်မာပြည်မှာနေရတဲ့အခြေရှိအနေတခုရှိပြီးသားသူ့မှာအတိုင်းဝိုင်းဆိုတာရှိပြီးသားအဲ့ဒီအတိုင်းဝိုင်းပံ့ပိုးမှုနဲ့အလုပ်တခုဝင်ဝင်တခုဆိုတာသူ့မှာမရှိစရာအကြောင်းမရှိဘူးလမ်းဘေးတထောင်သားမဟုတ်ဘူးအဲ့ဒီတော့အဲ့ဒီရအရာတဲ့သူ့ရဲ့အကျိုးစီးပွားဆိုတာသူ့အတူရှိမှလဲအဓိကဘာလဲပြည်သူကိုဒီသူတွေကဒီတော်နိုင်ရင်ကိုသူ့ကိုကြိုးစည်းပွားအတွက်လုပ်နေတာရှိလားရှိဖို့ထုတ်ပေးပါမင်းတို့ငါတို့တကယ်ကျေးဇူးရှင်ပြတ်မှတ်ပေးလေဒါပေမဲ့အခုလိုမျိုးလေဖန်းတန်းစီတော်နိုင်ရင်အရှိန်ပြတ်အောင်တော်နိုင်ရင်မှပြည်သူတွေဝေဝါအောင်လုပ်တာတော့အောက်တန်းကြာကြီးတယ်နော်ဟုတ်တယ်အဲ့တော့ကိုယ့်အကူဒုတ်ကြောင်ချင်းကဘာပတ်ပြီးဒုတ်ကြောင်တိလားတော်နိုင်ရင်တော့ဝေမကြောင်နဲ့တိလားမင်းကမင်းအမြင်မကျဲပဲနဲ့ခရင်ကျဲတာတော့မတတ်နိုင်ဘူးဒါပေမဲ့အဲ့ဒီအမြင်မကျဲတဲ့ကိစ္စတိုင်းပြည်တော့မထိခိုက်နိုင်နဲ့နော်ဘဝတွေရင်းထားတယ်ကွာအတက်တွေရင်းထားတယ်နော်ကိုကိုတိုင်းဘာမှမခံစားဘူးအတိုင်းတော်နိုင်ရုပ်ကပြက်ကချော်မပြောနဲ့အညာမှာတမိသားစုလုံးဘုံကျဲတန်ထိတယ်အိမ်လဲမိစုလို့ပါသွားတယ်မိသားစုလဲအကုန်လုံးတည်သွားတယ်တယောက်ပဲကြံမိခဲ့တဲ့လူမျိုးနေရာမှာဝင်ခံစားကြည့်ကိုခလေးကိုရှေ့တန်းမှာရေးရစက်စက်ပြစ်တက်ခံထိလိုက်တယ်မိခင်တယောက်နေမှာဝင်စားကြည့်အဲ့လိုဘဝတွေအများကြီးရှိတယ်ဒါကြောင့်မို့လို့ကိုကိုတိုင်းကဘယ်နေရာမှာမခံစားအတိုင်းတော်နိုင်ရုပ်ကပြက်ကချော်မလုပ်နဲ့နော်ကိုကျိုးရှာတဲ့လူတယောက်ကိုမြင်နိုင်လူတိုင်းကိုကိုကျိုးရှာတဲ့လူလို့မထင်နဲ့ဘဝတွေရင်းနေတဲ့လူတွေအများကြီးရှိတယ်တော်နိုင်ရေးအတွက်เนาะအဲ့တော့မလုံနိုင်ဘေးထိုင်နေပါလူဘာမောရနဲ့တော်နိုင်ရေးနဲ့ပတ်သက်ပြီးတော့เนาะဒါပုံကိုရရပြောတာမဟုတ်ဘူးတော်နိုင်ရေးပေါ်ပဲမျက်နှာမူပြီးပြောတာမချင်တယ်လည်းမတတ်နိုင်ဘူးအဲ့ဒီလောက်ရမျိုးကျွန်တော်လောက်လည်းကျွန်တော်ကိုဝိုင်းပြောချင်းချင်းလေးပဲကျွန်တော်တို့ကပုံကိုရရကျွန်တော်တို့စကားပြောနေတာမဟုတ်ဘူးဒီတော်နိုင်ရေးမှာတော်နိုင်ရေးမျက်နှာတော်နိုင်ရေးရှုထောက်ဖို့ပဲကျွန်တော်တို့ကြည့်ဖို့လိုတယ်နော်အဲ့လိုတော်လိုင်းလုံနေတဲ့သူဘယ်သူကိုဖြစ်ဖြစ်စော်ကားရင်ဘယ်သူမှမခံကြနဲ့ကျွန်တော်စော်ကားလဲကျွန်တော်ကိုဝိုင်းစော်ကြရှင်းရှင်းလေးပဲမကူညီနိုင်ဘေးထိုင်နေလုံနေတဲ့သူတော့မနှောက်ရှက်ကြနဲ့ဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါနော်ရမ်းမဲ့ကောင်းပါလေဟိုတော်လိုင်းနဲ့ပတ်သက်လာရင်တော့အခုလိုဒီလိုချိန်ပါပေါ့နော်အခုလိုမျိုးပြည်သူလူထုတွေအားလုံးတွေဒီစီးလုံးရမယ့်အချိန်မှာဒါမျိုးသွေးခွဲလာတဲ့စကားပြောတဲ့လူတွေအားလုံးကိုခုလိုပဲပေါ့နော်ပြပြတသားပြောဆိုပြီးတော့ပေါ့နော်တကယ်ဖိနေရမှာဖြစ်ပါရဲ့နော်အခုချိန်မှာဆိုအရင်လည်းအရေးကြီးနေတဲ့အချိန်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဆက်လက်ပြီးတော့လည်းပြည်သူလူထုတွေအားလုံးကသတင်းတွေစောင့်မျှော်ကြပါစောင့်မျှော်ပြီးကြီးကြီးကြပါပေါ့နော်ဘာလို့ဆိုတော့ဒီမင်းအောင်လိုင်းကတော့အဆုံးအထိလုပ်မဲ့ဒီစစ်စီသူစတင်နေပေါ့နော်အဲ့တော့အဓိကတော့သူလေရင်နဲ့ဘုံကျဲတဲ့ကိစ္စတွေပေါ့နော်အဲ့ဒီပုံမှာဘယ်လိုမျိုးဒီတက်ဆိုင်ရာအဖွဲ့အစည်းတွေကျွန်တော် UNG ရဲ့ဒီအဖွဲ့အစည်းတွေညာနေပေါ့နော်ဘယ်လိုမျိုးဒီလေရင်နဲ့ပတ်သက်ပြီးတော့ဘယ်လိုစောင့်ရှောင်နေရှိမယ်ဘယ်လိုလုပ်အောင်ဖလဲဆိုတာမျိုးတွေထုတ်ပြန်တဲ့ခါမှာလဲလိုက်နာဖို့ပေါ့နော်ပြောကြရင်လည်းဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပေးသူရောက်စတဲ့ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်တဲ့တော်တော်ပေါ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမယ်နော်